နိုင်ငံတဝန်းအသုံးလုံးစားတက်မြောက်ရေးလှုပ်ရှားမှုအကောင့်ထဲပေါ်မယ်လို့စစ်ကောင်းဆောင်ပြောမြန်မာနိုင်ငံတဝန်းအသုံးလုံးစားတက်မြောက်ရေးလှုပ်ရှားမှုအကောင့်ထဲပေါ်သွားမယ်လို့စစ်ကောင်းဆောင်မင်းအောင်လှိုင်ကပြောဆိုပါတယ်ဒီနေ့ဇန်နဝါရီ၄ရက်နေ့မှာကြာရောက်တဲ့ခွန်26နှစ်မြောက်လွတ်လပ်ရေးနေ့အခမ်းအနားထိမ့်မတ်အဖြစ်ပြဖို့လိုက်တဲ့တဝန်လွန်မှာအခုလိုထည့်ပြောတာပါအရင်2015ခုနှစ်အသုံးလုံးလှုပ်ရှားမှုအတွင်းတိုင်းရင်းသားဒေသအတွင်းမှာပါဝင်ကူညီခဲ့သူတဦးကကျွန်တော်တို့တို့ကတက္ကသိုလ်ကလှုပ်အားပေးအစီအစဉ်ပေါ်နေဆက်ဒေသတွေတွားရတာတင်မဲ့လူမရှိလို့ကလေးတွေခေါ်တင်ရတာအသက်ကြီးမှတော့ဘသူမှမတင်ကျင်တော့ဘူးတော်တော်များများကတိုင်းရင်းသားစာပဲတင်ကျင်ကြတာရှမ်းတယောက်ကဗမာစာမတက်လို့ဘာမှမဖြစ်ပေမဲ့ရှမ်းစာကမတက်လို့မရဘူးအသုံးလုံးအစီအစဉ်တွေကဘတ်ဂျက်ဖြုန်းလာလို့ပဲမြင်တယ်လို့ပြောပါတယ်တိုင်းရင်းသားဒေသရှိကြီးလက်ဒေသတချို့မှာဘာသာစကားခက်ခဲပါဝင်စိန်ခေါ်မှုအမျိုးမျိုးကြောင့်ပညာရေးအားနည်းနေတာကိုတွေ့ရှိရတယ်လို့မင်းအောင်လှိုင်ကဆိုပါတယ်ဒါကြောင့်တိုင်းရင်းသားပြည်သူအားလုံးနဲ့စာတက်မြောက်ဖို့နဲ့အတန်းပညာတက်မြောက်ဖို့မလွဲမသွေဆောင်ရွက်သွားမည်ဖြစ်ပြီးလာမယ့်2024ခုနှစ်ညရာသီကျောင်းပိတ်ရက်တွေမှာသုံးလုံးစာတက်မြောက်ရေးလှုပ်ရှားမှုအကောင့်ထဲပေါ်ဆောင်ရွက်သွားမယ်လို့မင်းအောင်လှိုင်ကဆက်ပြောပါတယ်အသုံးလုံးစာတက်မြောက်ရေးလှုပ်ရှားမှုကို2015ခုနှစ်မတိုင်ခင်ဦးသိန်းစိန်အစိုးရလက်ထက်ကလေးကနှစ်တိုင်းလူလူဆောင်ရွက်ခဲ့ပြီးလုံအားပေးလိုတဲ့တက္ကသိုလ်ကျောင်းသားတွေကိုလမ်းစီပေးကနေဆက်ဒေသတွေမှာတင်ကြားရေးဆရာအဖြစ်ထပ်အပ်ခဲ့မှုပါတယ်။ဒါပေမဲ့နေဆက်ဒေသတွေမှာမြန်မာဘာသာစကားမသုံးဆွဲကြပဲတိုင်းရင်းသားဘာသာစကားတွေနဲ့ထိစပ်နိုင်ငံတွေရဲ့ဘာသာစကားတွေကိုသာသုံးဆွဲကြတာကြောင့်ထိရောက်မှုမရှိလို့ဆိုကာ NLD အစိုးရလက်ထက်မှာရပ်ဆိုင်းခဲ့ပါတယ်။